မိုးတွေတဖွဲဖွဲရွာနေတဲ့နေ့တစ်နေ့မှာပူပူဆိုတဲ့ယုံလေးတစ်ကောင်သူ့ရဲ့မိုးကအစ်စ်လေးဝတ်ပြီးပျော်ပျော်ကြီးအိမ်ပြန်လာနေတယ်ပူပူကအဲ့ဒီမိုးကလေးကိုအယမ်းချစ်တယ်ဒါပေမဲ့လမ်းအလယ်မှာမိုးရေရဲ့တုံရင်နေရဲ့ကြောင်ပေါက်လေးတစ်ကောင်ကိုတွေးလိုက်တယ်ကြောင်လေးကအေးလွန်းပြီးမလုံနိုင်တော့ဘူးပူပူကခဏလေးငြိမ်သွားတယ်ပြီးတော့သူအယမ်းချစ်တဲ့မိုးကအစ်စ်လေးကိုဖြုတ်ပြီးကြောင်လေးပေါ်တင်ပေးလိုက်တယ်ပူပူကတော့မိုးထဲမှာဆူဆူရွှဲရွှဲနဲ့အိမ်ပြန်လာခဲ့တယ်အိမ်ရောက်တော့မိုးကဘယ်ရောက်သွားလဲသားလေလို့အမေယုံကမေးလိုက်တယ်ပူပူဖြစ်သမျှကိုပြောပြလိုက်တယ်အမေယုံကပြုံးပြီးဒီနေ့မင်းဆုံးရှုံးသွားတာမိုးကတစ်ထည်ပဲဒါပေမဲ့မင်းရလိုက်တာလာပတဲ့စိတ်ထားတစ်ခုပဲတကယ်လာတဲ့အရာကအပြင်ပန်းမဟုတ်ဘူးစိတ်ထားကောင်းခြင်းပါ